မီးရနေပြီးတော့အသစ်ထွက်ရှိလာတဲ့ Redmi Note 11 series Gloabl version နဲ့မှာကျွန်တော်တို့ဈေးအသက်သာဆုံး Redmi Note 11လေးကို unbox လုပ်ပြီးတော့မိတ်ဆက်ပေးမှာဖြစ်ပါတယ်6.43 inch Full HD Black AMOLED display ကိုတက်ဆင်ပေးထားတာဖြစ်ပြီးတော့သူ့ရဲ့ display ရဲ့ brightness ဟာဆိုရင်peak level ကျွန်တော်1000 nit အထိရရှိရလို့ပြောထားတာဖြစ်တဲ့အတွက်ကတော့ကျွန်တော် sunlight မှာနေရောင်ခြည်ရဲ့အောက်မှာကောင်းကောင်းမွန်မွန်ကြည်ကြည်လင်းလင်းနဲ့အသုံးပြုနိုင်မှာဖြစ်ပါတယ်ဒါပြင်ကျွန်တော် DCI-P3 ကို support ပေးထားတာလည်းတွေ့ရပါတယ် 98 refresh rate ပါဝင်တဲ့အတွက်ကတော့ကျွန်တော် social media တွေအသုံးပြုတဲ့နေရာမှာရောဖုန်းကိုပို့ဆွဲပြီးသုံးတဲ့နေရာတွေမှာမြန်မြန်ဆန်ဆန်တွတ်တွတ်လက်လက်အသုံးပြုနိုင်မှာဖြစ်ပါတယ် design ပိုင်းအနေနဲ့ဆိုရင်တော့ကျွန်တော် Redmi Note 11 series အားလုံးဟာဒီမိတ်ဆက်တဲ့ကျွန်တော်ပွဲမှာပြောတော့တာတော့ flat frame design ကိုအသုံးပြုထားတဲ့အတွက်ကတော့ရခင်ထွက်ရှိတဲ့ model တွေထက်မိုက်လာနိုင်တာကိုတွေ့ရပြီးတော့ဒီ Note 11 Full ကြီးမှာဟိဆိုရင်လည်းသူ့ရဲ့အထူဟာ 8.09mm သာထူပြီးတော့သူ့ရဲ့အလေးချိန်ဟာဆိုရင်လည်း 189 gram ပဲရှိပါတယ်ကင်မရာပိုင်းမှာဆိုရင်တော့သူ့ရဲ့50 megapixel main camera ကိုတက်ဆင်ပေးထားပြီးတော့အခြားကျွန်တော်8 megapixel ultra wide lens 2 megapixel depth sensor 2 megapixel macro lens တွေပါဝင်ပြီးတော့ကျွန်တော်စုံနေတဲ့ camera feature တွေကိုအသုံးပြုနိုင်မှာဖြစ်ပါတယ် selfie camera အနေနဲ့ကတော့30 megapixel selfie camera ကိုတက်ဆင်ပေးထားတာဖြစ်ပါတယ်စက်ရဲ့စွမ်းဆောင်ရည်ပိုင်းအတွက်ကတော့ကျွန်တော် Snapdragon 680ကိုအသုံးပြုပေးထားပြီးတော့ဒီ GPU အနေနဲ့တော့ Adreno 610ကိုအသုံးပြုပေးထားပါတယ်ဒီနေရာမှာတစ်ချက်ထည့်ပြောစရာရှိတာကတော့ SoC ပိုင်းအနေနဲ့တော့ number အနေနဲ့မြင်လာတယ် model number အနေနဲ့680ဖြစ်သွားပြီမဲ့ရခင်ထွက်ရှိခဲ့တဲ့ Snapdragon 678ထက်ကျွန်တော်တို့အနည်းငယ် performance ဘိုင်းမှာလျှော့တာကိုတွေ့ရပါတယ် Snapdragon 680ရဲ့ပုံစံကိုကကျွန်တော်တို့ power efficiency ကောင်းတဲ့ SoC တစ်လုံးဖြစ်ပါတယ်ဒါကိုလည်းကျွန်တော်တို့ရှင်းကြည့်လို့ရအောင် Snapdragon 680နဲ့ Snapdragon 678ရဲ့နိုင်ရှင်ထားတဲ့ graph တွေကိုကျွန်တော်တို့ဒီမှာပြထားပါတယ်single core ဒီ gaming performance ဒီမှာအနည်းငယ်မဆိုးတလောက်လေး678ထက်နည်းနည်းလေးကျွန်တော်တို့ရော့နေတာကိုတွေ့ရပေမဲ့ကျွန်တော်တို့ဒီသူ့ရဲ့6 nanometer architecture နည်းပညာအသုံးပြုထားတာအတွက်ကတော့ဘက်ထရီအသုံးပြုမှု power consumption ဘိုင်းမှာတော့တိတိတတာ678ထက်ပိုကောင်းနေတာကိုတွေ့ရမှာဖြစ်ပါတယ်ကျွန်တော် Antutu benchmark မှာလည်းဒီ Snapdragon 678က680ထက်နည်းနည်းလေးတာနေတာကိုတွေ့ရပါတယ်ဒါကတော့ဆက်ရဲ့ performance ဘိုင်းကိုအနည်းငယ်ရှင်းပြတာဖြစ်ပါတယ် SoCနံပါတ်မြင့်တိုင်းကောင်းတာတော့မဟုတ်ဘူးပေါ့ Note 11 4G မှာတော့ 9000 mAh ဘက်ထရီပါဝင်ပြီးတော့ဗီဒီယိုတွေကိုတစ်ဆက်တည်း22နာရီအထိကြည့်နိုင်ပြီးတော့ကျွန်တော်ဖုန်းပြောမဲ့ဟိဆိုရင်နာရီ40ကျော်တခါလေးပြောနိုင်မယ်တချင်းနေနားထောင်မဲ့ဟိဆိုရင်တော့အနိုင်ပေါင်း200ကျော်နားထောင်နိုင်မယ်လို့သူတို့ပြောထားတာတွေ့ရပါတယ်သူ့ရဲ့33 watt Pro Fast Charge ကရခင် model အဟောင်းထက် 21% ပိုမြန်တယ်လို့ဆိုထားပါတယ်နောက်ထပ်တဲ့ Redmi Note series ရဲ့ထုံးစံတိုင်း dual speaker တက်ဆင်ပေးထားတာကိုတွေ့ရပါတယ် Redmi Note 11 series Gloabl version ကိုဝယ်မယ်ဟိဆိုရင်တော့ MIUI 13ကိုတခါလေးအသုံးပြုရမှာဖြစ်ပါတယ်မီရဲ့ Gloabl version တွေမှာပါနေကြဖြစ်တဲ့ NFC feature Iron Blaster နဲ့နောက်ထပ်အခုကျွန်တော် MIUI update မှာပေးလာတဲ့ memory extension ကိုလည်းဒီ Redmi Note 11မှာအသုံးပြုနိုင်မှာဖြစ်ပါတယ်တကယ်ရောသူတို့ကြညာတဲ့အတိုင်းမိုက်လားကျွန်တော် unbox လုပ်ပြီးတော့အတူတူကြည့်လိုက်ရအောင်ပါဒါကတော့ကျွန်တော် Redmi Note 11 Gloabl version လေးပါ official 12 month warranty ပါပါတယ် Xiaomi မြန်မာကနေပြီးတော့တွင်းထားတဲ့ပစ္စည်းပါဒါကတော့ RAM 6128GB version လေးပါဟလားအားလုံးကျွန်တော်တို့မြင်တဲ့အတိုင်းပဲအင်္ဂလိပ်စာအပြည့်အဝဟလားပါပါတယ်ဒီဘက်ကျွန်တော် RAM 6128 version ပါကျွန်တော်တို့ဒီနေရာမှာတစ်ချက်ပြောချင်တာကအရင်ကျွန်တော်တို့ဝယ်ခဲ့တဲ့ Note 11 4G China တွေပိုင်းနဲ့တခြားစီပဲเนาะဘာမှမဆိုင်ပါဘူးဒါက new လေးပါအဲ့တော့အရင်ဆုံးဒါလေးကိုအရင်ကြည့်အောင်ဘာတွေပါတော့ Gloabl version မှာထုံးစံတိုင်းပါနေကြဖြစ်တဲ့ user guide တွေ color catalog တွေ running guide တွေပါပါမယ် 0.7 0.9 လောက်ရှိတဲ့ကျွန်တော်တို့ silicon cover လေးတစ်ခါတည်းပါပါမယ် screen injector ပါမယ်ပြီးရင်ဒါကတော့ကျွန်တော်တို့ရဲ့မင်းသားကြီးလားမိုက်တယ် Redmi Note 11လေးပေါ့နော် Redmi Note 11လေးဒီမဲ့ကျွန်တော် 90Hz Full HD Plus AMOLED display နောက် Snapdragon 680 33 watt Pro Fast Charging 50 mAh AI camera ပဲเนาะ okay အဲ့တော့မိုက်သွားတယ် design ပိုင်းကတော်တော်မိုက်သွားတယ်လို့ပြောလို့ရပါတယ်เนาะကျွန်တော်
design ဘိုင်းတော်တော်မိုက်တော့ပါလေဒါကျွန်တော် blue ပါเนาะ blue color လေးနောက်ကသူက plastic bag ပဲဒါပေမဲ့ဟိုကျွန်တော်တို့ Mac အသားလေးလောက်ထားတာဖြစ်တဲ့အတွက်ကတော့ဟိုလက်ရတော့တော်ုံတန်ုံလက်ရမထင်နိုင်ပါဘူးเนาะတော်တော်မိုက်ဒီဇိုင်းသားလားเนาะကျွန်တော်တို့ flat frame တော့ဖြစ်သွားတယ်အရင်ကြီးကျွန်တော်တို့ဗျာဟို Note 11ခုကင်နေဆိုဒီနောက်ကဟာကြီးက 3D cap အရင်ကြီးဆန်ကြခုံကြီးပေါ့เนาะသူအရင်ကြီးခုံကြီးမဖြစ်ဘူးဒါ blue ပေါ့เนาะကျွန်တော်နောက်ပြီးတော့ဒီ global version ရဲ့ထူးခြားချက်ကဒီမဲ့ကျွန်တော်တို့ CE တစ်စိတ်ပါတယ်ပေါ့နော်ဒီ CE တစ်စိတ်လေးပါတယ်ပေါ့ဒါ global version ရဲ့ထူးခြားချက်ပါเนาะပြီးရင်ဒါဒီမဲ့တော့50 meg လား50 megapixel AI quad camera ဆိုပြီးပြလာတယ်လုံးဝဖုန်းကြီးက 9000 mAh သာပြောတာအရင်ကြီး size ကြီးကမထူတော့ဘူးပပကြစ်လေးဖြစ်သွားပြီเนาะကျွန်တော်ဒီမဲ့ type C ပေါ့ဒီမဲ့ mic ရဲ့ speaker ရဲ့နောက် 3.5mm audio jack ပေါ့ပါမယ် dual speakerနော်ကျွန်တော် iron blaster remove တွေပါတယ်သုံးလို့ရ iron blaster ပါမယ်နော်ဒါသူ့ရဲ့ design ဘန်ကနည်းနည်းလေးမစိုးသလောက်လေးပဲဘန်လေးရထွက်တာနော်ကျွန်တော်ဘန်ကမစိုးသလောက်လေးပဲထွက်တာ display က dot display ဖြစ်သွားပြီမိုက်တယ်ချစ်လေးဖြစ်သွားဗျာဟိုကျွန်တော်တို့လုံးဝအရင်နှုံ level 4G နဲ့တခြားသည်ပဲသူ flat frame design ကတော့တော်မိုက်သွားတယ်ဖုန်းကဟို one hand မှာကောင်းကင်လို့ရတယ်နောက် fingerprint ကတော့ထုံးစံတိုင်းပေါ့နော်ဒီ fingerprint ကိုဒီမှာside mount fingerprint ဖြစ်သွားပြီမဲ့ဒီကောင်ကလေအရင်လိုချမ်းချရင်မလုပ်ထားပဲတညီရဲလေးလိုလုပ်ပြီးထားတာလေးကိုလည်းကျွန်တော်သဘောကျတယ်တချို့ကကျတော့ကျွန်တော်ဒီ side mount fingerprint ပိုင်းဒါကိုချိုင်ပြတာလေအခုနောက်ပိုင်းတော့အဲ့လိုမလုပ်တော့ဘူးသူကဟိုဘောလုံးဘက်တန်လေးပုံစံမျိုးလေးပဲတွားထားတာအဲ့ဒါလေးလည်းမိုက်တယ်ကဲအဲ့တော့ဒါ Note 11 Global version မှာအခုထွက်တယ်ပေါ့နော်ကျွန်တော် Note 11 Global series အားလုံးဒီထူးခြားချက်တစ်ခုကအားလုံး AMOLED display နဲ့ပါ33 watt fast charging တစ်ခါတည်းပါပါတယ်နော် type C ကျူပါပါမယ်နော် type C ကျူ33 watt fast charging နောက်ဟလာဒီမဲ့ပြောတဲ့အတိုင်းပဲကျွန်တော်ရှေ့မှာပြောတဲ့အတိုင်းပဲ MIUI 13ကိုတစ်ခါတည်းသုံးရမှာပါနော်ဒီဟာကိုဝယ်ပြီးဟိတ်ဆိုရင်တော့ MIUI 13တစ်ခါတည်းသုံးရမှာဖြစ်ပါတယ်အဲ့တော့ဒါလေးပေါ့နော်ပါတယ်ဟိတ်ဆိုရင်တကယ်လို့ Note 11 Global version ဝင်မယ်ဟိတ်ဆိုရင်ပါမှာတော့အာသွင်းကျူအာသွင်းကောင်းဆီလီကွန်နဲ့ဒီလာစင်ထွေးပင်ပါမယ်ပေါ့ hybrid လားဒါမှမဟုတ် dual sim memory slot လားအဲ့တော့ cache slot ကလည်း3ခုပါတာဖြစ်တဲ့အတွက်ကတော့เนาะအားလုံးစိတ်ချမ်းသာလက်ချမ်းသာ single 2 get memory card တစ်ခါလေးအသုံးပြုနိုင်ပါတယ်နောက်ထပ်ကသူတို့ပြောတဲ့ဒီကောင်ကြီးမှာ 1TB ထိ support ပေးတယ်လို့ပြောပါတယ် 1TB ထိ support ပေးတယ်လို့ပြောပါတယ် memory card ပေါ့နော်ဒါပေမဲ့ 1TB card ကတော့ share ဝယ်ရတာခက်ပါတယ်နော်ကျွန်တော် global version ဖြစ်တဲ့အတွက်ကတော့တရုတ်စာကြီးလည်းမမြင်ရတော့ဘူး Google service လည်းတစ်ခါလေးပါပြီးသားပေါ့နော် region ကတော့ဘာမှပဲဒီတစ်ခေါက်ကတော့တော်တော်မြန်နေဗျာကျွန်တော်တို့တောင်မထင်ထားဘူး trust ဆိုတန်းပြီးတော့ဝင်လာတာနော်အဲ့တော့ကျွန်တော် global version ဖြစ်တဲ့အတိုင်းကတော့ထုံးစံတိုင်းပဲဆိုတော့ဘာကိုပြောချင်တာလဲဆိုတော့ထုံးစံတိုင်းပဲ global version ဖြစ်သွားတဲ့အတွက်ကတော့ကျွန်တော်တို့ဟိုပါပေါ့ Google service တွေအားလုံး Google Play Store တွေအားလုံးပါပြီးသားပဲ display ကတော့ကျွန်တော်တို့AMOLED display ဖြစ်တဲ့အတွက်ကတော့လာပြင်ဒီပဲမမြင်အောင်ကြာလာအကြောင်းညမိုက်တယ် display ကမိုက်တယ် display ကတော့တကယ်မိုက်ပါတယ်အဲ့တော့လဲရင်လည်းဈေးကြည့်ပါမယ် MIUI ဟလာ13တခါတည်းပါမယ် MIUI 13တခါတည်းပါမယ်အလင်းအောင်လေးရှော့လာမှာဒါ link brightness ကြည့်ရလို့နောက်တစ်ချက်အနေနဲ့ကတော့နောက်တစ်ချက်အနေနဲ့ကျွန်တော်တို့ဗာကြည့်ပြရမှာတော့ဆိုတော့မိမှာပေါ့နော် always on display ရလာလို့မင်းဆို always on display ရပါတယ် always on display ရဒီမဲ့ကျွန်တော်တို့ဒီမဲ့10 second เนาะ10 second နေရင်ကျွန်တော်တို့ဒီ always on display ပွင့်မယ်လို့ပြောပါတယ်เนาะ design တွေလည်းထားလို့ရပါတယ်အဲ့တော့ကျွန်တော်တို့မိမှာရှိတယ်ရတယ်ကြိုပြီးတော့ always on display ရလာဆိုတော့ AMOLED ဖြစ်သွားတဲ့အတွက်ကတော့ always on display ရပါတယ်အဲ့တော့နမူနာလေးပေါ့နော် okay เนาะအဲ့ဟာပြီအဲ့တော့ကျွန်တော် always on display လေးပြပေးမယ်เนาะဒီလိုရတယ်အဲ့ဒါ always on display ရတယ်သူက AMOLED LCD sorry AMOLED display ပါလာတဲ့အတွက် always on display ရတယ်နောက် refresh rate တစ်ချက်ပြပေးမယ်90 Hz refresh rate ပါလားအဲ့တော့ကျွန်တော် display မှာ refresh rate ကဒီမှာ16 Hz ရှိရယ်
90Hz ရှိတယ်ကြိုက်တာထားလို့ရတယ်เนาะကျွန်တော်16Hz 90Hz 90Hz ထားရင်ပိုချောချောမွေ့မွေ့ပို့လို့ရမယ်လို့သူတို့ပြောတယ်ပေါ့เนาะ16Hz 90Hz ကဲအဲ့တော့ထားပါကြိုက်တဲ့ဟာနဲ့ထားလို့ရပြီဒါ display ပိုင်းပေါ့เนาะပြီးရင်ကျွန်တော်ကင်မရာလေးကိုနည်းနည်းကြည့်မယ်ကင်မရာကကျွန်တော်တို့ဒါဗီဒီယိုတစ်ချက်အရင်ကြည့်လိုက်အောင်ပေါ့เนาะဒီနေ့တော့ထူးထူးဆန်းဆန်းဗီဒီယိုကကျွန်တော်ဘယ်လောက်ထိရိုက်လို့ရတော့ဗီဒီယိုကတော့ကျွန်တော် Full HD ကို16 frame per second ပဲရိုက်လို့ရတယ်เนาะကျွန်တော်ပုံမှန် macro ရိုက်ချင်ဟို macro video ရိုက်လို့ရမယ်ဗီဒီယိုကတော့ Full HD ပဲရမယ်ဓာတ်ပုံကတော့ကျွန်တော်တို့ရိုက်ကြည့်ရအောင်เนาะဒါကျွန်တော်တို့50 megapixel နဲ့ရိုက်ထားတဲ့ပုံလေးပါเนาะကျွန်တော်တို့ဒါ50 megapixel ဆန်းတာပါနောက်ကျွန်တော်တို့ပါနေကြ short video feature ပါပါတယ်ဟဲ့လားအမီဖုန်းတွေမှာပါနေကြ short video short video ကကျွန်တော်တို့ video တိုးလေးရိုက်တာ slow motion ရိုက်လို့ရမယ်photo မှာကတော့ main camera ပေါ့နော် photo မှာကျွန်တော်တို့တကယ်လို့ ultra wide lens ရိုက်ချင်တော့ဒီမှာ 1H ရှိရဒီဘက်ကနော် 0.6 ဆိုရင်ဒါကျွန်တော်တို့ ultra wide lens 8 megapixel ပေါ့ ultra wide lens 8 megapixel ကတော့ညရရင်တော့ကျွန်တော်တို့နည်းနည်းဖွာပါမယ်ပေါ့နော်မနေ့ပိုင်းရိုက်တဲ့ဟာပဲကောင်းမယ်ဗျ။ဘာလို့ဆိုကျွန်တော်တို့ဒီမှာဒါကျွန်တော်ရိုက်တဲ့အချိန်ကလည်းဗီဒီယိုချိန်ညမှောင်နေထဲရိုက်တော့ကြတော့ဒီရုပ်တွေကဖွာလန်ကျဲပေါ့။နော်အဲ့တော့ ultra wide ကတော့ထုံးစံတိုင်းဒီ mid range ဖုန်းတွေရဲ့ထုံးစံတိုင်းပဲ ultra wide ကိုအရင်မျှော်လင့်လို့မရဘူးပေါ့နော်။ညပိုင်းရိုက်တာတော့မနေ့ပိုင်းရိုက်ရင်တော့ကောင်းမဲ့အနေထားမှာရှိမှာပါ။ဒါညပိုင်းဆိုတာကျွန်တော်ဒီmain camera 50 megapixel နဲ့ရိုက်တဲ့ညပိုင်းပုံကဒီကျွန်တော်တို့ဟိုဟာလောက်တော့မဖွာဘူးပေါ့နော်အဲ့တော့8 megapixel ကတော့ညနေတိုင်းပဲဒီနဲ့ဖွာနေကျွန်တော်ဒါ50 megapixel နဲ့ရိုက်ထားတော့ပို့ပြီးတော့ crispy clear ပေါ့နော်နည်းပို့ပြီးတော့ကောင်းတယ်အဲ့တော့ညပိုင်းရိုက်ချင်တဲ့ဟိဆိုရင်တော့ main camera နဲ့ပဲရိုက် ultra wide ကတော့အလင်းနေတဲ့အချိန်ဒီလောက်မီးထွန်းထားတဲ့အချိန်မှာရိုက်ရင်တော့ ultra wide ကတော့တိတ်ပြီးတော့မကုတ်ဘူးနောက်ပြီးရင်ကျွန်တော်တို့ macro လေးတစ်ချက်စမ်းကြည့်အောင် macro ရိုက်ချင်တာဒီထိတ်ကိုနှိပ်ဒီမှာနှိပ်ပေါ့နော် macro နှိပ်ချင် macro ရိုက်မယ်တဲ့၃ချောင်းလေးရှိရပေါ့နော်ဒီမှာ၃ချောင်းရှိတယ်ဒီမှာ macro ကကျွန်တော်တို့ဒီကတ်ရိုက်တာပေါ့နော်ကတ်ရိုက်တာပေါ့ဒီဓာတ်ပုံတွေကို1 inch အကွာသူတို့2 cm လို့လည်းပြောကြတယ်ပေါ့နော်ဟာလာဒါကျွန်တော်တို့ဒါ macro မှုနဲ့ကတ်ရိုက်ထားတာပေါ့နော်ကိုအဲ့လိုပုံလေးကိုကတ်ရိုက်ရတာဝါသနာပါတဲ့သူတို့ကတော့ macro မှုပါတယ်ပေါ့အဲ့တော့နောက်ထပ်ကတော့ကျွန်တော်ရှစ်ကြည်နောင်ဝါရိုက်လို့ရတယ် portrait ကတော့portrait လေးကြောင်လေးပဲ portrait လိုက်တော့မယ်ဟုတ်လားကျွန်တော် portrait ရိုက်တာကြောင်လေးကိုportrait လေးမိုက်တယ်နော် portrait ပုံလေးကတော့မဆိုးဘူးအဲ့တော့ portrait လေးမိုက်တယ်အဲ့တော့ရှစ်ကြည်နောင်ဝါရိုက်လို့ရတယ်အဲ့တော့ဒါကတော့သူ့ရဲ့ဒါ main camera တွေပေါ့ rear camera တွေနောက် selfie လည်းမိုက်ပါတယ်သူ30 megapixel ကဒါauto ချောတွေပေါ့နော်အဲ့တော့ဒီမဲ့တကယ်လို့ကိုက auto ချောတာပိတ်ချင်တယ်ဆိုဒါလေးတစ်ချက်နေလဲ beauty shot လိုက်ပေါ့နော် beauty shot လိုက်တယ်ဟိဆိုရင်တော့သူမပြင်တော့ဘူးငကိုကျန်းတန်းတဲ့ရုပ်ကြီးထွက်လာပါလိမ့်မယ်နော်ဒါကျွန်တော်30 megapixel ဒါ30 megapixel သူ့ရဲ့ selfie camera ပေါ့okay ရပါပြီဒါဆိုရင်တော့ဒါ camera ကဲတော့ကျွန်တော်တို့ဗီဒီယိုလေးဆက်ကြည့်လိုက်အောင်ဗီဒီယိုလေးတကယ်မိုက်တယ်တော်တော် bright နဲ့ဒါ short ထားနော်တော်တော်မိုက်တာသူ့ရဲ့ color ဆိုပြေးနေတယ်အဲ့တော့သူဈေးတန်းဝင်းကျင်မှာရှိတဲ့မီဖုန်းတွေထဲမှာဒီကောင်က display အကောင်းဆုံးလို့ပြောလို့ရတယ်ဘာလို့ဆိုတော့အခုဈေးတန်းဝင်းကျင်မှာရှိတဲ့ Redmi 10 Redmi Note 11 4G 5G အားလုံးဒီ LCD နဲ့ပဲလာတာဗျဒီကောင်ပဲ AMOLED 90Hz refresh rate နဲ့လာတဲ့ display နဲ့ဆိုတော့ဒီကောင်ရဲ့ display ဘိုင်းတော်တော်မိုက်တယ်speaker ကတော့ကျွန်တော်တို့ဟို surround sound ရမယ်ကွာ dual speaker ဖြစ်တဲ့အတွက်ကတော့ကျွန်တော်ဟုတ်လားဟိုကျွန်တော်တို့ sound mic JBL တို့ဟုတ်လား Harman Kardon တို့မပါတော့လေဒီဈေးဝင်းကျင်မှာ dual speaker ပါတယ်ပေါ့နော်ဒါပဲပေါ့အဲ့ဒီတစ်ခုတော့မိုက်တယ်ဒီလိုအတန်လေးကပြေးနေအဲ့တော့ဟို speaker ဘိုင်းအနေနဲ့လေspeaker အတန်ပေါ့နော်ကြည့်လိုက်မိုက်ပါတယ် speaker အတန်အနေနဲ့လေ
အရင်ဘယ်လိုပြောအရင်တိုးနေတဲ့ channel ရဲ့အဲမှာမပါဘဲနဲ့အတန်အနေတော့အတင်းတက်သွားတဲ့ USB ကရတယ်ပေါ့နော်ဂိမ်းကျွန်တော်ပြောရဂိမ်းဆိုရင်တော့ဒီလက်ကတော့ဒီလိုထိတ်မှာကြာတယ်ပိတ်မိမှာတော့ကြာပါတယ်နော်โอเคဒါကတော့ကျွန်တော်တို့ရုပ်ထွက်တဲ့ speaker လေးကိုအနည်းငယ်ဆန်းပေးလိုက်တာဖြစ်ပါတယ်အဲ့တော့ဟိုအကျန်းကျွန်တော်တို့ဒီ unbox လုပ်ပြီးတော့ဒီဖုန်းရဲ့အနှင်းချုပ်ကိုပြန်ပြီးကျွန်တော်တို့ပြောရမယ်ဟိဆိုရင် design ပိုင်းတွင်ပြင်အနေနဲ့ဆိုရင်တော်တော်မိုက်တဲ့အထင်မှာပါတယ်ချစ်ချစ်လက်လက်လေးပဲပြီးရင်သူ့ရဲ့ချင်းလေးပေါ့နော်ရုပ်အနေနဲ့ဆိုရင်တော့ဒီကောင်ချင်းလေးနည်းနည်းလေးထူနေတာတခုပဲအပြစ်ပြောစရာရှိတယ် display ပိုင်းမိုက်တယ်သူ့ဈေးထဲမှာရှိတဲ့Redmi ဖုန်းတွေအားလုံးထဲမှာဒီကောင်ဒီ display အကောင်းဆုံးဖုန်းတစ်ခုလို့ပြောလို့ရတယ်ပြီးရင်တော့နောက်ထပ်မိုက်တဲ့ချက်ကတော့ MI 13တစ်ခါတည်းသုံးလို့ရတယ်ဗျာနောက်ဆုံး upgrade ကိုတစ်ခါတည်းသုံးလို့ရတယ်နည်းနည်းလေးသူ့မှာတစ်ချက်ဟိုညံ့တယ်လို့ပြောလို့ရတဲ့အချက်ကသူ့ရဲ့ Snapdragon 618ကကျွန်တော်တို့ဟို game မဆော့ဘူးဆိုတဲ့သူတွေအတွက်ပေါ့နော် game မဆော့ဘူးဆိုတဲ့သူတွေအတွက် daily life မှာဒီ daily drive မှာ battery power consumption ကောင်းကောင်းခံတယ်နောက် multimedia အတွက်အသုံးချမယ် Facebook သုံးမယ် video ကြည့်မယ်သူ video ကြည့်မယ်ပေါ့ဓာတ်ပုံရိုက်ချင်တဲ့သူတွေအတွက်ကတော့ Note 11 Gloabl version လေးကအကိုက်ပဲဒါပေမဲ့ကိုက gaming ဆော့တဲ့ heavy သမားကြီးဆိုရင်တော့ဒီသူ့ရဲ့ SoC ဒီအရင် game ဆော့ဖို့ heavy နိုင်တဲ့ SoC တခုတော့မဟုတ်ဘူးဆော့မယ်ဆိုရင်တော့ဆော့လို့ရတယ်အဲ့တော့တကယ်လို့ကိုကဟလာ social media တွေကိုကောင်းကောင်းမွန်မွန်သုံးခြင်းတယ် multimedia ခံစားဖို့အတွက် AMOLED display နဲ့နောက်ပြီးတော့ dual speaker ပါတဲ့ဖုန်းတစ်လုံးရှာနေတယ် battery လည်းကောင်းကောင်းခံခြင်းတယ်ဟဲ့ဆိုရင်တော့ Redmi Note 11 Gloabl version လေးဟာလူချင်းမင်းအတွက်ရွေးချယ်စရာဖုန်းအသစ်တစ်ခုဖြစ်နေအဆင်သင့်ရှိနေတယ်လို့ပြောရင်းနဲ့ဒီနေ့ unbox ကိုဒီမှာပဲနှီးကုန်းချုပ်လိုက်ပါမယ်အားလုံး stay safe stay strong ပါ